ဝမ်းစာလည်းရှိသေးတော့လေနော်အဲ့ဒါလေးနည်းနည်းလေးတော့ပြန်လောက်တယ်ဟုတ်လဲကိုရီလည်းယူတော့မှာဒါတဖြည်းဖြည်းနဲ့လေအကုန်လုံးအစင်မပြေနေကြတာလေဆိုတော့နည်းနည်းအလုပ်ကလေးရှိတော့နေတော်သေးတယ်ကြည့်တယ်ယူမဲ့ပြောလိုက်တမျိုးမျိုးတမျိုးဖြစ်တာနဲ့အဲ့လိုရန်နေဖြစ်ကြတာနဲ့နောက်အိမ်မက်တွေလာတယ်အမအဲ့လိုအော်ယောက်ျားသူ့ကိုခေါ်သွားတာအန်တီငိုလိုက်ရတာမှမပြောနဲ့တော့လေနှစ်ယောက်ဖက်အတူတူနေကြဆိုတော့လေဟိုတမတ်နဲ့ယောက်ျားမနဲ့မပြောနဲ့မိန်းမနဲ့တော့စကားအများကြီးထိုင်ပြောဖြစ်တာမဟုတ်ဘူးကိုနေဆန်းတို့နဲ့ကတော့အန်တီတို့ကသူတို့အခုဘာလုပ်လို့အန်တီတို့ကအကြီးကျယ်မလူနိုင်ဘူးလေတမီးရဲ့အကြီးကျယ်မလူနိုင်တဲ့အတွက်ကြောင့်ကိုနေဆန်းတို့လူတဲ့နေရာလေးဒီမှာလာလာပြီးပါကြတာပေါ့ဖျားတယ်လေဖျားတယ်နေရာနိုင်တလောက်ဝင်ပါတယ်အခုလည်းကထိန်မှာဝင်ပြီးသင်္ကန်းလေးပါလိဝင်လူတယ်ကျောင်းဆောက်တော်ကလည်းပါတယ်ကျောင်းဆောက်တော်ကလည်းပါတယ်အဲ့လိုနေနေကိုနေဆန်းတို့အတူတော့အမြဲလာပြစ်တယ်ပျော်လဲပျော်တယ်လေသူတို့နဲ့အတူတူလူကွင်းရတော့တမီးရဲ့အတိုင်းပြီးဝင်တာတာပေါ့နော်ကိုမကိုဖောက်ကိုတယောက်တည်းမလုပ်နိုင်တာလေဟုတ်တယ်မလားအန်ဒီတို့သားမိညောက်ကတော့အဲ့လိုပဲကိုနေဆန်းတို့လူမဲ့ဆိုလဲဝင်ယူတယ်တခြားမှာဆိုလဲအဲ့လိုဝင်ယူတယ်နိုင်တဲ့လောက်ကလေးအဲ့လိုအလူလေးတွေဝင်လုပ်တယ်ဆော့စုလို့ဆိုလဲတမီးတို့ဘာလုပ်လဲလုပ်မဲ့ဟာအန်ဒီတို့ဘာကြောင်းကြပါပြောပါဆိုနိုင်တဲ့လောက်ပေါ်တမီးရဲ့အဲ့လိုလေးယူရတာဝင်တာပေါ့အများကြီးမလူနိုင်ပေမဲ့လဲအဲ့လောက်ဝင်တာပြောနေတာအခုဒီလိုအယောက်တစ်ထောင်လို့စတုဒီတာကျွေးရတော့အမားတို့မှမကျွေးနိုင်တာအများကြီးလေနော်အဲ့တော့ကိုဦးနေဆန်းနဲ့မချောစုကမကထလောက်လိုက်ပြီးတော့ဒီလိုအယောက်တစ်ထောင်စတုဒီတာကျွေးတယ်သင်္ကန်းတွေကတဲ့ចောင်းတွေစောက်တယ်ဖျားတွေတဲတယ်ဒါတွေကိုကိုတနိုင်တစ်ပိုင်းဝင်ပါနိုင်ရတာလေတကယ်ကိုပီတိဖြစ်တယ်ပြောဖို့လဲကောင်းတော့တအုံးအုံးနဲ့လေနော်ဥပါကိုသာဆိုရင်အလောက်လုံးနိုင်ချင်မှလုံးနိုင်မှဆိုတော့လုံးနိုင်တဲ့လူတွေပါရတာတော့တကယ်ပြောဖို့ကောင်းပါတယ်ဟုတ်စာလို့နည်းနည်းပပပေါ့ကားရိုက်ကြံတာလေးတို့ဘာတို့နည်းနည်းအဲ့လိုကြောင်ညာနည်းနည်းပပအဲ့ဒါလေးပေါ့နော်တချို့ဝမ်းစာလည်းရှိသေးတော့လေနော်အဲ့ဒါလေးနည်းနည်းလေးတော့ပြန်လောက်တယ်ဟုတ်လဲကိုရီလည်းယူတော့မှာဒါတဖြည်းဖြည်းနဲ့လေအကုန်လုံးအစင်မပြေနေကြတာလေဆိုတော့နည်းနည်းအလုပ်ကလေးရှိတော့နေတော်သေးတယ်မရှိပါဘူးသမီးဟိုအန်တီကတော့လေအန်တီစိတ်ကူကတော့ကလေးတယောက်ကအိမ်အောင်ပြီးတော့ကိုကအတင်းကြီးပေးစားတာမျိုးอ่ะကြာကြာသူ့အတွက်ကိုအဆင်မပြေအန်တီစိတ်မကောင်းဖြစ်ရမယ်လေအန်တီဝင်းနေနေရမယ်အဲ့တော့သမီးကိုသူ့ဘာသူသူကြိုက်တဲ့ပုံစံသူ့ဘာသူအဆင်ပြောင်းသူ့ဘာသူလုပ်အန်တီကတော့နောက်ကပဲလိုက်ပြီးမှလေနှစ်ယောက်တည်းရှိတာဟုတ်သမီးရဲ့သူ့လည်းစိတ်မစင်းရဲခြင်းကိုလည်းစိတ်မစင်းရဲခြင်းအဲ့လိုလေးအဲ့ဒါလေးတော့စိတ်ပူရတယ်သမီးအဲ့ဒါတော့ဆီယာမတကားကိုကောင်ဆီယာမလေအဲ့ဆီယာမနဲ့မေးဆန်းပြီးတော့နည်းနည်းတောင်းမှန်ရတာတို့ဘာလို့လုပ်ရတာပေါ့သမီးရဲ့မိလာမဆောင်ရင်တော့အဲ့ဒါလေးဘာလေးတော့တောင်းမှန်ရှိတယ်ယူမဲ့ပြောလိုက်တမျိုးမျိုးတမျိုးဖြစ်တာနဲ့အဲ့လိုရန်နေဖြစ်ကြတာနဲ့နောက်အိမ်မက်တွေလာတယ်အမအဲ့လိုအိမ်မက်မက်အခုတော့အိမ်မက်မပေးတော့အမြင်ကတ်သွားပြီလာတော့မသိဘူးအဲ့လိုအိမ်မက်ပေးတယ်ဟုတ်နောက်ချိန်ရင်းလာလာရက်တယ်အဲ့ဒါကိုက feeling ကတိနေအောင်သူများပြောသူများအယူလို့ပြောလိမ့်မယ်မယုံတဲ့လူကမယုံပေါ့နော်ဒါမဲ့အမလည်းအရင်ရွတ်တယ်လူစားသီးလားအမဟိုအလှလှုပ်ရင်တော့ခွန်ကြီးကိုလှူလိုက်သည်ရှိတော့ဖခင်ကိုကတ်လိုက်သည်ရှိတော့ငါကတ်လိုက်တယ်ဖခင်တည်တယ်ငါတည်တယ်ကိုတောင်းတတ်တည်တယ်ပြီးပြီဘာအမြတ်တန်းနေပါ့ဝဲအဲ့ဒါဘာတခုမှခေါင်းထဲမှာတချာနာကြီးလည်းဘာမှမရှိတဲ့လူစားရွတ်လွန်အာကြီးတော်သူဒါမဲ့အသက်30ကျားမှအင်တာဗျူးမှာပါဆုံးဖြတ်လာတဲ့အချိန်ကျမှတမျိုးပြီးတမျိုးပြလာလို့လေအဲ့တော့မှဩဆိုတာဖြတ်လာပြီးတော့ယုံပြီးတော့အဲ့ဒါကြီးလိုက်လောက်လာတာအဲ့ဒါအကြမ်းတချို့မယုံပြောလဲလက်ခံပါတယ်ဒါတွေကကိုဖြစ်မှာကိုတည်တာဆိုတော့လေနော်ပုံမှန်မှာပဲအဲ့လောက်ကြည့်တော့မရှိဘူးဒါမဲ့ဒါလိုပါတမက်ကတော့ तू ကတော့စီးဖားရှာဘူးပဲသိရဲ့ခါလေးကျစကားတာမပြောဖြစ်ဘူးနေတာကလည်းတအိမ်စီဆိုတော့လေ तू ကရမ်းစီးဖားရေးပဲခေါင်းထဲမှာရှိတယ်လူခါတလေးမှတွေ့တယ်တွေ့နော် तू ကစကားအများကြီးမပြောတယ်လူဆိုတော့တိတ်အများကြီးလည်းမပြောဖြစ်ဘူးလေဟိုတမတ်နဲ့ယောက်ျားမနဲ့မပြောနဲ့မိန်းမနဲ့တော့စကားအများကြီးထိုင်ပြောပြတာမဟုတ်ဘူးဟိုပြောစရာရှိရာပြောရနည်းပါပဲဟိုတကယ်အမရဟိုတွဲတာလဲရှင်းနေလောက်ပြောတာတကယ်တငယ်ချင်းတိုက်ဖြစ်သွားပြီလေဒီလားဆိုစကားလဲအများကြီးမပြောပြအဲအเจ้าရှိပြီဆိုရေပတ်မဝင်နှစ်ယောက်ပြောကြမယ်မရှိဘူးဆိုလို့ရှိရင်တရားတော်ရုပ်ရှင်ကြီးပဲဖုန်းသုံးမယ်အဲဒီလောက်ပဲအများကြီးမပြောဖြစ်ကြအောင်သူလဲတော်တော်အနေအေးတယ်တဲ့မှာပါရှိတယ်အစဟိုဆဆာကျွန်တော်အမအရှိမနည်းနည်းဖြစ်သွားတယ်ပြဿနာလေးရှိတယ်ခလေးပြတ်သွားတာတော့ပါတော့လေးရှိတယ်အမယူမလို့အမအတက်ကယူရပဲရွယ်ရောက်သွားပြီဆိုတော့လေစစ်စားတယ်ပြတ်သွားတယ်နောက်
အော်နေခဏစောင့်ကြည့်လိုက်အောင်ပေါ့နော်တနေ့နေ့လည်းလောက်စောင့်ကြည့်ပြီးတော့ဆက်ပြီးတော့ try မှာစားတော့ခေါ်မနေဘူးအတူတူနေလို့နောက်တော့အမေတွေကလည်းယူကာကပေါ့နော်နောက်အဖွားတွေပါတယ်လည်းရှိတော့မမီနဲ့အဖွားနဲ့ကအတူတူနေကြဆိုတော့တိန်ဆိုပေမဲ့လည်းဝေးမဟုတ်ဘူးဘဝနဲ့ဒီဘက်နဲ့ပဲဘဝရက်ကဒီဘက်ရလမ်းလျှောက်လိုက်ရတဲ့ခဏလေးနဲ့ရောက်တာအဲ့လောက်လေးပဲအနားမှာပဲနေတာလူရဲ့နေတိုင်းသွားတယ်အဲအဲ့လိုမျိုးပေါ့နော်အာဆက်ဆက်ပြောင်းတော့သေအောင်ကိုတာပဲဟိုရာဆိုတာလေအဲပို့ပါကိုလောက်လာတယ်ပေါ့နော်အရင်တော့ဟိုအိမ်မှာမမီးကဥဆောင်နေတယ်လူဆိုတော့ကိုကရေတာခုန်သေးတယ်အခုတော့ကိုကအိမ်ရှင်မဖြစ်သွားရင်တော့လောက်ပါဒါပေမဲ့လောက်တယ်ဆိုပေမဲ့လည်းမိမမပီးသားသေးပါဘူးအဲ့လောက်ချင်းသူများခေါ်ပြီးငားပြီးလောက်တော့မနိုင်သူတို့အဲ့ပေါ့သမီးရဲ့ဟိုအိမ်အောင်ကြသွားပြီဆိုတော့လေသူတို့ကအိမ်အောင်ပြုတဲ့ဟာအထာမသိတော့ကိုကအိမ်အောင်ပြုဘူးလေဆိုတော့ဒီအထာလေးတော့သူ့တင်မေးပြောပြရတာပေါ့မင်းချက်တာပြုတ်တာအစစကားပြောတာဆိုတာဘာညာအစအကုန်မော့အကုန်တင်မေးရတာပဲဟောယောက်ျားသူ့ကိုခေါ်သွားတာအန်ဒီငိုလိုက်ရတာမှမပြောနဲ့တော့လေနှစ်ယောက်ထဲအတူတူနေကြဆိုနေနေကြဆိုတော့လေဟိုမခံစားတတ်ဘူးပေါ့နေလို့မကောင်းအခုကြတော့မှနည်းနည်းယိုးသွားဒါတော့သူတည့်ရမလားစိတ်မကောင်းရှိပါတယ်အန်ဒီကတော့အန်ဒီသမီးကနေအန်ဒီကလည်းပြောကြ 100% ဟိုဟာဖြစ်တယ်ဆိုသူကမိဖအောင်ပြန်လဲမပြောတတ်ဘူးအန်ဒီကတခါလေးじゃစိတ်ဆိုးလို့ဒေါနဲ့မောနဲ့ပြောလိုက်ရင်တော့သူကပြန်မပြောအန်ဒီပြောချင်တာသာပြောနေတယ်ခံချက်ချာစိတ်တူရင်လည်းသူ့ဘက်ပါရင်သူ့ဘက်ကိုသူ့စုမိယူမိတာပေါ့နော်ဒါပေမဲ့သူကနားလဲပြီးတတ်တယ်မင်းအေးစိတ်ညစ်နေလားပါလားဆိုသူအရေးကြီးတတ်တယ်လေအဲ့တော့မပြန်မပြောရှိတယ်တမီးအန်တီကတော့ဆက်ဟိုကလုတ်ပြရလုတ်ပြရရှောက်လုတ်တာအဲ့လိုနဲ့လဲထိုင်လို့ရတာပေါ့တမီးရဲ့အခုဖြစ်သွားတဲ့ကာလကြီးမှာဟိုသူများတွေဈေးရောင်းနေမယ်အန်ဒီဈေးမရောင်းမှာဘာလို့မရောင်းဆိုသူများရောင်းတာပြောတာမဟုတ်ဘူးတမီးအန်တီကလူကလည်းနေတယ်လေအမေရဲ့အန်တီရဲ့တမီးရဲ့၃ယောက်ပဲရှိတာအာတမီးအိမ်အောင်ကြသွားပြီဆိုတော့လဲအန်တီနဲ့အမေနဲ့၂ယောက်ပဲရှိတယ်ဆိုတော့အန်တီကအရန်ကြီးရှာမရှာဘူးပေါ့တမီးရဲ့မိသားစုများရင်တော့ရှာတော့အဲ့ဒါလေးတော့ဖះအောင်လေကျေးဇူးတင်တယ်လို့အေးစစ်စစ်လေးနဲ့ဘဘကိုဖြတ်သန်းနေရအဲပရိသတ်ကြီးကိုလည်းအန်တီတို့ကလည်းချစ်ပါတယ်အန်တီတို့ကိုလည်းချစ်ကြပါလို့ကားလေးတွေလည်းပြန်ရိုက်နေကြပါဘူးအာလုံးအစိမ်းမပြေနေတဲ့အချိန်မှာကိုဘကိုစိတ်ချမ်းသာအောင်နေကြပါလို့တတ်နိုင်တယ်ဗျာစိတ်ကိုထားတတ်အောင်ထားကြပါလို့အရာအလုံးအစိမ်းပြေတဲ့တင်ကြအလုံးပြောကြပါမယ်